ဘာသာနာတော်နှစ်2562ခုနှစ်ပြသုလဘီကျော်2ရက်2022ခုနှစ်ဇန်နဝါရီလ29ရက်တောက်ကြနေ ကျမ်းမာရေးနှင့်အာဂတဝဏ္ဏိဌာနတရားအလှူတော်ဓမ္မပူဇာအထူးဓမ္မသဘင်ခန္ဓာ၌ဟောကြားအပ်သောကျမ်းမာရေးနှင့်ဓမ္မဒေသနာ၄အကြောင်းတရားဒေသနာတော်အစဖျားရဲ့ တည်တနာတော်တွေကိုမှတ်တမ်းတင်ထားတဲ့စပေးတွေဟာပါဠိတော်ကြီးပဲအိုးရိပ်၄၀ကထိုး၄၀ကကိုရှင်းလင်းဖွင့်ဆိုတဲ့အထက်ကနာဇက်၂အုပ်နဲ့ထသင်းရှင်းလင်းပြီးတော့ပြောတဲ့တိက26အုပ်ဆိုမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာ ညမပြေးမှာရောက်ရှိပြီညမနိုင်ငံကရန်အန္တရာယ်တွေတည်ယူပို့ချနေကြတယ်တရားဓမ္မတွေဟာအလုံးမပြားတယ်ပေါ့နော်ပဋ္ဌာန်းနေမယ်ပြေးရလမ်းမြုပ်ပြီးတော့ရွှေဖတ်ရင်တော့မှပဲအနည်းဆုံး၄ရက်၅ရက်ရွှေမှကုန်တယ် သမစေပထမွေးတွေလုပ်နေကြတာဒါအချင်းချုပ်ပေးရလားဆိုတာမြုပ်ထားတယ်ပါဆိုတဲ့ပေးရလားတော့မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေထဲမှာကြည့်လိုက်မယ်ဆိုရင်ဂျမ်းမရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဂျမ်းမမှုကိုဖြစ်စေနိုင်တဲ့ တရားဒေသနာတွေတော်တော်များများပါရှိနေတာတွေ့ရတယ်။ဝိနည်းကျမ်းထဲမှာဆိုလို့ရှိရင်ဘိသ္သဆာခန္ဓာကဆိုပြီးတော့ဘိသ္သဆာဆိုဆေးပဲ။ဒါကတော့တရားဓမ္မမဟုတ်ဘဲနဲ့ဆေးဝါးနဲ့ပတ်သက်တဲ့ရှေးခေတ်မှာတွေ့ကြခဲ့တဲ့ဟာဗယ်မက်ဒီဆင်ဆိုတဲ့ ပင်အရာတဲ့ဟာတွေနဲ့ကုသတဲ့နည်းတွေပါတဲ့ပိသ္သခန္ဓာကအပိုင်းတစ်ခုပါရှိတယ်။အဲ့တော့ဒီကနေ့ဂျမ်းမရေးဝဏ္ဏိဌာနနဲ့ဂျမ်းမရေးနဲ့အာဂဇဝဏ္ဏိဌာနတရားလှူဖြစ်သည့်အတွက်ကြောင့်ပိဋကတ်တော်ထဲမှာဂျမ်းမရေးနဲ့ပတ်သက်ပြီးတော့ ဓမ္မဒေသနာတွေနဲ့ဘယ်လိုဆက်ဆက်ပြီးနေတယ်လဲဆိုတာလေးကိုရှင်းပြဖို့အတွက်ဒီတရားကောင်းစဉ်ကိုရွေးလိုက်တာပါ။မြတ်စွာဘုရားကစင်ရှင်သုံးသက်ဖို့တုတ်တန်တစ်ခုခေါ်တဲ့အခါမှာယောဘိခွေရူပတ္တဥပ္ပါဒောဒုက္ခတေသောဥပ္ပါဒော ရောဂနံထိတိစရမရဏတပါတုပါဩစုလူရဲ့တဏ္ဍာမှာရုပ်တရားဖြစ်ပေါ်လာတာထို့တူဝေဒနာဆိုတဲ့စိတ်ခန္ဓာမှုတင်ညာဆိုတဲ့မတ္တမှုသင်္ခါရဆိုတဲ့စိတ်စောလုံးလပြုမှုနဲ့ဝိညာဏဆိုတဲ့အသိစိတ်ခန္ဓာ၅ပါးပေါ့နော်အဲ့ဒီခန္ဓာ၅ပါးဖြစ်ပေါ်လာခြင်းဟာဒုက္ခဖြစ်ပေါ်လာခြင်းပဲဆိုပြီးတော့ရောဂနံထိတိ ယောဂရရှိလာခြင်းလို့ပြောတာအဲ့တော့ဒီယောဂကဘာကိုပြောတာလို့ဆိုနာကျင်မှုနာကျင်မှုတွေခန္ဓာကိုယ်ရရနာကျင်မှုတွေပါလာတယ်လို့သူဆိုလို့ပေါ့နော်တရားဓမ္မရှုထောင့်ကနေကြည့်လိုက်မယ်ဆိုရင်လူတွေဟာကျမ်းမာတယ်လို့ပြောဆိုနေကြပေမဲ့လို့ တကယ်ရောတောင်တော့မြည်ကြမ်းမာနေတာဟုတ်ကလားလို့ဆို
မဟုတ်ဘူးတခုတော့ရှိနေတယ်အမှန်ကျမ်းမာတယ်ဆိုတော့မှပဲချွေးချက်ကလေးတွေခန္ဓာကိုယ်မှာရှိနေတတ်တယ်ပေါ့နော်အဲ့တော့ကြောင့်မို့ဘဝတခုရလာတာကောယောဂရလာခြင်းပဲတဲ့အနှလုံးသွင်းဆင်ခြင်လို့ရတယ်ဟာပေါ့နော်အဲ့တော့ကျမရေထနာဆရာတော်ဆရာမတွေကျမရေပညာရှင်တွေသတ်မှတ်တဲ့ယောဂမျိုးမဟုတ်ဘူးလေ။ယောဂဗျာဖော်ပြတဲ့ယောဂဟာဘဝမှာရလာရင်နာကျင်မှုဆိုပါလာမှာပဲ။အလုံးကရောဂဆိုနာကျင်မှုပြောတယ်။နာကျင်မှုကိုအကြောင်းပြုပြီးတော့ဝေဒနာခံစားမှုဆိုလည်းပေါ်လာတာ။အဲ့တော့လူတွေမှာလူတိုင်းလူတိုင်းမှာယောဂနှစ်မျိုးဆိုရှိနေတယ်မြတ်စွာဘုရားကရောဂတုတ်ဆိုပြီးဟောတာရှိတယ်ပါဠိလိုရောဂလို့ခေါ်တာမြန်မာလိုလဲရောဂကိုပဲယောဂလို့ပြောလိုက်တာအဲ့တော့ပါဠိမှာဖတ်မယ်ဆိုလို့ရှိရင်ရှားကောင်းတဲ့ရေးတာကိုအာသံနဲ့အင်္ဂလိပ်လိုအာသံနဲ့ဖတ်ရမယ်ဝိုင်းသံနဲ့မဖတ်ရဘူးပေါ့နော်တဘူရောဂဝိုင်းနဲ့ရေးတာကရပက်လက်နဲ့ရေးတာမျိုးရောရောဂဆိုတဲ့အနာယောဂနာကျင်မှုမျိုးဟာနှစ်မျိုးရှိတယ်တခုကကာယိကရောဂနောက်တခုကစေတသိကရောဂကာယိကဆိုတာကာယိကကာယမှာဖြစ်တဲ့ယောဂနဲ့စေတသိကဆိုတာစိတ်မှာဖြစ်တဲ့ယောဂဒါကတိခိပညာလည်းပဲနှမျိုးခွဲထတာပဲလေပေါ့ physical illness နဲ့ mental illness ပေါ့ဒါပါပဲခွဲဖို့ကတော့ကာယယောဂနဲ့ကာယမှာဖြစ်တဲ့ယောဂနဲ့စိတ်မှာဖြစ်တဲ့ယောဂလို့နှစ်မျိုးရှိတယ်။ယသောဗျာကလောကမှာတဲ့ကာယိကယောဂလို့ဆိုတဲ့ကာယယောဂနဲ့ပတ်သက်ပြီးတော့ကင်းရှင်းတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးလို့ပြောတယ်။အလုံးဟာကာယိကယောဂတော့ရှိကြတာ။ယောဂဆိုတာနာကျင်မှုပဲ။ခန္ဓာကိုယ်ကြီးထဲမှာဟိုနာနာဒီနာနာနာကျင်မှုတွေမှန်တယ်ဗျာ။ထိခိုက်မှုမှန်တယ်ဗျလူမကြတဲ့ခံစားမှုတွေတတ္တမှုမရှိတာတွေမှန်တယ်ဗျအဲ့ဒါကိုရောဂလို့ခေါ်လိုက်တော့သို့တော့ခဏိနမိတ်တတ်ထားတဲ့ရောဂမျိုးတွေတော့မဟုတ်ဘူးပေါ့နော်အဲ့တော့ကာယိကရောဂကင်းတဲ့ပုဂ္ဂိုလ်ဆိုတယောက်မှမရှိဘူးတဲ့စေတသိကရောဂဒါလည်းပဲဒီနေ့ခေတ်စေယောဂလို့ခေါ်တာကြတော့တော်တော်ဆုံးဆုံးဝါးဝါးဖြစ်လာမှခေါ်တာမြတ်စွာဘုရားကတော့ယဟန္တာကလွဲပြီးတော့စေယောဂကိန်းတဲ့လူတယောက်မှမရှိဘူးပုထုဇဉ်တော့ဥမတကောဆိုတဲ့စကားလည်းရှိတယ်ပုထုဇဉ်ဆိုတာရှုသွင်းနေသူပဲဖြစ်တယ်မကောင်းတာလည်းအကောင်းထင်ခြင်းထင်တယ်အကောင်းကိုလည်းမကောင်းဘူးထင်ခြင်းထင်တယ်စိတ်ထင်မြင်မှုတွေကပုံမှန်မဟုတ်ဘူးလို့ဆိုလို့ရပေါ့နော်စိတ်ဟာပုံမှန်မဟုတ်ဒါပေမဲ့လို့ तू ဟာတာမန်ထဲမှာတော့ကိုလိုလူလေးကြီးပဲဆိုတော့လူကောင်းပေါ့အလုံးဟာလူကောင်းလို့ပဲပြောနေကြတာအဲ့ဒီစေယောဂကင်းတဲ့ပုဂ္ဂိုလ်ဆိုရဟန္တာပဲရှိတယ်တဲ့ကာယယောဂကင်းတဲ့ပုဂ္ဂိုလ်ကတော့တယောက်မှမရှိဘူးတဲ့ဖရာယန္တာအပါဝင်ကာယကရောဂကင်းတာရှိဘူးစေရတိကရောဂလို့ခေါ်တယ်စေယောဂကင်းတဲ့ပုဂ္ဂိုလ်ကတော့ရဟန္တာဖြစ်သွားပြီဆိုရင်တော့ကင်းသွားပြီအဲ့လိုယောဂနှစ်မျိုးဖော်ပြပြီးတော့ဒီတဲ့ဆိုးတဲ့ဖြစ်ပေါ်လာတဲ့ကာယိကယောဂတွေဟာဘာကြောင့်ဖြစ်တယ်လဲဆိုတာကိုအကြောင်း၈မျိုးပြဆိုပြဟောထားတယ်။
Tiwaka tolo kore, tayo na nikaya mo. Tiwaka, so re, prabay ko hora mo. Tiwaka tolo na mabita. Chang si miwa maarang sa nusya. Luya kanagura ma si re. Talay jam si de yoga. Erat miw, talay hale yoga si chang na kuwe. Tiji hale yoga si si re, ya na kuwe. Lee Halle, young up, she said at the cool. Oh, DJ, the lady. Yama Daisy, the Marori, Bijila, and Daddy through teeth. Yes, of the idea. DJ Jumpsin and Yoga, the Lee Jumpsin, Yoga, Lee Jumpsin, and Yoga, the Soviet. Now, the car. Than Nipata. Erady, your tribe. The DJ, the lady, don't you, your tribe, the Pitta Yoga. Da yoga phit chin chang now uru pyaung uru phop pyan lu phit de yoga pyo da le saung yang lai chong sei ja de na sei ja de da uru paw no lue yau lai lue yoga de saung yang lai saung mo yau de ka mo lue ye khana ko ba yoga de bi bi phit la da de era uru phaw pyan lo phit de lo tru so de naw de khu ga do vitamma pariharasa lo taw na vitamma pariharasa iriya bou ma mya ta lu ye khana ko yi sa ta nei gon thai nei yin le a thai lon ta nei gon ait nei yin le a ait lon ma ba ta nei gon lan shao nei yin le lan shao Eri leong thai ya toa so re di iriya lipok liba ha. Ma miyama da ta khu rebe long ke biro ne lu shi yoga pshita de. Da leka ne leka nthara bati leka. Era go vitamma parihara sa to khor. Now de khu ga ro opekamika. Opekamika sa tu chao mshi, ko chao mshi. Tu so diyo ye Long up yoga jump, yoga ya doi. Now go ye. Long up yoga, yoga. The acidium chitaru baru bot, ticket got a yoga at the cup shit. Era obeka biga look. Now soon the kuwaro kama wiba gasad. Kanyam shit dead of your. Kanyam suri hagaro. Yoga shibu music kupala leto. Kanagure magu music a pala reha. Tiyoga phipo ya dwe. Uzi pala re. Erilu. Shoga phi chong diya. Simyu. Yasabhya hota rashi. Tiyoga to. Eri timyu miu chong. Duri ma yoga ya cha re. Hopi. Erilu yoga ya re kha cha ro. Tu yoga upyosi nai ne siwa re. Phosa jare, nao dain si, si dain si. Tipinga jare, have a medicine so adi, si miusu. Phosa biro. Kanagoye choyun jade go, piubien biro. Kuta jare. Taro yoku, yone kure to bobe. No? Si ne kure so, yoku, yone kure. Todo le, Yes, of ya did not already chill like Lucy. Say the quemma, but I went a yoga pioter and needy and a shinibian. Era gerota, Marty, the Nazi Lupier. The Adama hope your piace and Apian Leve. Lurieta Namas did a yoga pion and he. Tara says one on it, your second nebby, good like Lucy and eh. Yoga will not be able to do it. I don't know if I'm going to be able to do it. This is a little bit of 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 a little bit
အဲ့သူဘာကြောင့်ယူသွားတာတုံးဆိုတော့တောကကြောင့်ယူတာသူ့ကိုတောကုံမတ်တက်ကလို့စပိမတ်တုံးတယ်တောကဥမတ်တက်လူတွေယူသွားတာဟာအကြောင်းအမျိုးမျိုးရှိတယ်ပေါ့စိတ်နဲ့ပတ်သက်လာလို့ရှင်လွန်ခဲ့တဲ့တောကမထိနိုင်မသိနိုင်ဘူးဆိုလို့ရှင်လေအဲ့ဒါယောဂတစ်ခုဖြစ်သွားယူသွားသွားတယ် တဏ္ဍာရာကမထိနိုင်တဲ့ပုဂ္ဂိုလ်ကြာရာဂုံမတ္တကလို့ခေါ်တယ်ဒေါသကြီးပြီးတော့ကိုဒေါသကိုမထိနိုင်ဒေါသုံမတ္တကအုံမတ္တကလည်းရှင်မျိုးလောက်ရှိတယ်အဲ့ဒါလိုအကြောင်းတရားကိုကြည့်ပြီးတော့ရှင်မျိုးပေါ့နော်ခွဲတာအဲ့ဒါတွေကစိတ်နဲ့ပတ်သက်တဲ့ယောဂတွေကြီးပဲကောင်းတယ်အဲ့တော့ပဒါစာရိဟာ ခုခေတ်လိုဒီစိုက်ကိုသရဖီလိုအခုကတော့ဆေးတိုက်ပြီးလုပ်တဲ့ဟာပေါ့နော်ဆွေးနွေးဆေးတိုက်ပြီးတော့ကုသတဲ့နေ့တွေပေါ့အဲ့တော့ပဒါစာရိဟာမြတ်စွာဘုရားဟောလိုက်တဲ့တရားကြောင့်အယူပြောက်သွားရုံမကယဟန္တာတောင်ဖြစ်သွားတယ်။ဒါတော့ယူသွင်းနေတဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်သွားတာဘာကြောင့်လဲ လို့လို့ဖြစ်နိုင်တာလေစဉ်းစားကြရပါတော့နောက်တစ်ခုကရှန်တာဖြစ်တဲ့ရှင်မကတ္တဗတောရဆောက်တည်တဲ့တောရကြောင့်ဘုန်းကြီးဆိုတော့တောထဲမှာပဲအမြဲနေပိပလိဆိုတဲ့လိုင်ကူထဲမှာနေရင်မထနိုင်အောင်ယောဂရရတယ် မြတ်စွာဘုရားကြွပြီးတော့ဘုဇင်ခုနှစ်ပါးတရားဟောလိုက်တာအဲ့ဒါနိုင်ရင်ကနေယောဂပျောက်သွားတယ်အဲ့ဒါစိုက်ကိုသရပီတမျိုးပဲတားလဲအဲ့ယောဂပျောက်သွားတာလုံးဝပျောက်သွားတာစိတ်တစ်ခွဲမှမတော့အောင်နော်တခါရှင်မောကလန်လည်းအဲ့ဒီလိုပဲယောဂရနေတယ်မြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့ဘုဇင်ခုနှစ်ပါးတရားဟောတာ ဓမ္မဒေသနာ6ပေါ့နော်အဲ့ဒီတရားကိုနိုင်ရနေပြီသူလေယောဂပျောက်သွားတယ်မြတ်စွာဘုရားကိုယ်တိုင်လေရမယံခမကျမ်းမမှာဖြစ်တယ်မကျမ်းမမှာဖြစ်တဲ့အခါကျတော့အဲ့ဒီဘုဇင်တုတ်ကိုရှင်သာရိပုတ္တရာရဲ့ညီတော်တဲ့ရှင်ဆုံနာကိုရွတ်ဆူခိုင်းပြီးတော့မြတ်စွာဘုရားကအဲ့ဒီတရားကိုနိုင်ရနေပြီတော့ယောဂပျောက်သွားတယ် ကိုဟောတဲ့တရားပဲเนาะကိုဟောတဲ့တရားကိုပြန်နာလို့ရတယ်အဲယောဂပျောက်သွားတယ်အဲ့တော့ယောဂပျောက်သွားတယ်နီးစနစ်တရားဘလို့ကြောင့်ယောဂပျောက်သွားလဲတာစဉ်းစားအောင်ဘလို့ဆက်ဆက်မှုရှိတယ်နောက်တစ်ခါနကုလပိတာဆိုတဲ့တရားကြီးကအကြီးအကျယ်နေမကောင်းဖြစ်နေ ဆေးမျိုးစုံတိုက်တော့လေသူယောဂမပြောက်ဘူးမပြောက်တော့ဓကမကြီးကသူ့တရားဟောတယ်ဓမ္မဒေသနာဆေးသူကတရားသူတော့တဲ့ဗန်နေဆိုသူဓကမကြီးကဘာတွေဟောတော့ဆိုလို့ရှင်ရှင်ကျမကိုစိတ်မချတဲ့အနေနဲ့မတွေးပါနဲ့တဲ့ငါမရှိရင်တော့ နကုလမတ္တာဟာလောကိုင်းစားသောက်နိုင်မှာမဟုတ်ဘူးလို့ရှင်တွေးမိကောင်တွေးလိမ့်မယ်အဲ့လိုမတွေးနဲ့တဲ့ကျမရကန်းချင်းငယ်နဲ့လုပ်ငန်းလို့ရကန်းလုပ်ငန်းအိမ်တွင်းလည်းငါကျွမ်းကျင်နေတယ်အဲ့ဒါနဲ့ကျမဝန်းကြောင်းနိုင်တယ်ပြောတယ်အဲ့လိုပဲစုံပြောတာနော်ရှင်ကတွေးမိကောင်တွေးလိမ့်မယ်တဲ့ငါမရှိလို့ရှင်ငါသေသွားလို့ရှင် နကုလမတ္တဟာနောက်အိမ်တော်များသူနေမလားလို့သူဆိုရရှိတယ်လေတွေးတတ်တယ်ကအဲ့လိုလည်းမတွေးနဲ့တဲ့ရှင်နဲ့ကျမနဲ့အတိဆုံးပဲကျမတို့ဟာပြမစရိယသိက္ခာကိုစောက်တည်ထလာနှစ်30ရှိပြီတော့သူအဲ့ဒါတွေပြောပြအဲ့ဒါနဲ့နားထောင်ရင်နားထောင်ရင်နဲ့ဆေးတိုက်လို့မရတဲ့ယောဂါပျောက်သွားတယ်တဲ့က
ဓမ္မရည်သနာဆေးရဆေးတိုက်တာမပြောက်တဲ့မကြမ်းမှဖြစ်နေတဲ့ယောဂါပျောက်သွားပြန်အဲ့ဒါလေဘာကြောင့်ပျောက်တာလဲဘယ်လိုဆက်ဆက်လုပ်လဲတော့မြတ်စွာဘုရားကိုယ်တိုင်နော်မြတ်စွာဘုရားကိုယ်တိုင်ဟာတတ်တော်8080ပြည့်ပြီးတော့ဒီဝါဆိုတဲ့အချိန်မှာနောက်ဆုံး45ဝါမြောက်ဝါဆိုတယ်ဝေလူဝါဆိုရွာလေးမှာဝါဆိုတယ်ဝါလဲဆိုပြီးရောအပြင်းထန်မကြမ်းမမှာဖြစ်သွားတယ်အဲ့လိုအပြင်းထန်မကြမ်းမမှာဖြစ်တဲ့အခါကျတော့သူ့အတွက်တော့လုံငန်းအပြည့်တတ်နေပြီမြတ်စွာဘုရားသို့တော်မြတ်စွာဘုရားကိုယ်တိုင်တရားဟောမှအကျွတ်တရားရမယ်သူပတ္တဆိုတဲ့ပြပ္ပိုက်ကြီးကနောက်ဆယ်လမြောက်မှဘုရားစီရောက်မှဘုရားနဲ့တွေ့ရအဲ့ဒီအချိန်ကျမှသူ့ညာကပွင့်မှာခုချိန်မှစိတ်လည်းဝင်စားဘူးသူ့ကျွတ်တရားရမှာမဟုတ်ဘူးအကယ်၍လားဆယ်လားစောပြီးတော့မြတ်စွာဘုရားပြိဋိဘံဆံတော်မယ်ဆိုလို့ရှိရင်သူပတ္တအတွက်အကြီးကျယ်ဆုံးရှုံးတော့နောက်ဖရာဆိုမျော့လေအောင်တော့ဘယ်တော့မှမသိဘူးနော်မြတ်စွာဘုရားရဲ့နောက်ဆုံးတပည့်လို့ခေါ်တာပေါ့သူပတ္တဆိုအသူအတွက်မြတ်စွာဘုရားငဲညာတယ်ဘာဖြစ်လို့ကြိုသိနေတာတော့ဆိုမြတ်စွာဘုရားမနေ့တစ်ချိန်ညနေတစ်ချိန်တပည့်တွေညံကွန်ရက်စာဖြန့်ကျက်ပြီးတော့ကြည်လေရှိမြေရန်ကြည်တာအဖရာအလုပ်တစ်ခုပဲဒေဝဆကုနဲ့ကြည်ပြီးတော့ကြည်လိုက်တာတော့ဘသူဟာအချိန်နေကောင်းတယ်လဲဘသူဟာတရားဓမ္မတဲ့ဒီဆက်တယ်လဲဘသူဟာကုသိုလ်ကောင်းမှုတွေလှုပ်လာခဲ့လို့ငါဟောတဲ့တရားကိုနားလည်နိုင်စွာရှိတယ်လဲဆိုရယ်အဲ့ဒီအတွက်ကြည်လိုက်တဲ့အခါမှာသစ္စာပြဟောလို့နားလည်တော့ဖို့အနေထားတွေရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်အဲ့ညာနဲ့မှလာပေါ်တယ်ပေါ်လို့ရှိရင်ဘလောက်ပဲဝေးဝေးမြတ်စွာဘုရားသွားတယ်ကိုညောသွားသင်းရင်သွားတယ်စိတ်နဲ့သွားသင်းရင်သွားတယ်သွားပြီးတရားဟောတာပဲကောအဲ့ဒီတပည့်တွေညံကွန်ရက်နဲ့ညတစ်ခါမနေ့တစ်ခါအဲ့လိုချိလို့ရှိတယ်ချိတော့သူပ္ပဒါအကြောင်းကိုသိထားတယ်ဒါကြောင့်မို့ကေပြီသူဟောတဲ့တရားမနာရဘူးဆိုရင်သူပ္ပဒါဟာအကြီးကျယ်ဆုံးရှုံးနေတာသွားမယ်တရားမနာလိုက်ရလို့အသိဉာဏ်နေထက်မြက်ရတဲ့အတိုင်းဆုံးရှုံးသွားသူ2ယောက်ရှိခဲ့တယ်ညဆောပြမပွင့်ခင်လေးတွင်ဖယားတရားမဟောခင်လေးတွင်သိသွားကြတယ်တူကအလုံးကြောက်ဘူးရလိမ့်မယ်အလာရကလာမဆိုတဲ့ယသိနောက်တူကဥဒကရမပုဒ္ဒဆိုယသိသူတို့ကတပထကျင့်စဉ်ကိုပေါ်ပေါ်ရောရောကျင့်ပြီးတော့ဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်တွေပဲအဆင့်၈ဆင့်ရှိတဲ့ထဲမှာတူက9ဆင့်ပေါ့မြောက်တယ်အလာရကလာမ9ဆင့်ထိအောင်ပေါ်ရောက်တယ်သမားလေးကျင့်စဉ်မှာ9ဆင့်ထီအောင်ဥရကရမဗုဒ္ဓကတော့8ဆင့်ထီအောင်အပြည့်သက်ထီအောင်ပေါ်ရောက်တယ်သို့တော့သူတို့ကိုဝိပဿနာတရားဟောလိုက်လို့ရှိရင်ဘဝတစ်ခုကြောဖြတ်သွားနိုင်တာနိဗ္ဗာန်ထီအောင်ပေါ်ရောက်သွားနိုင်တယ်အဲ့ဒါလေးလုံနေသို့တော့မြတ်စွာဘုရားဖျားဖြစ်ပြီးတဲ့နောက်မှာတရားဟောမလို့ကြည်လိုက်တဲ့အခါတရားဟောမလို့ကြည်တဲ့နေ့မတိုင်ခင်က9ရက်ခန့်ကအာလာရကာလမသိသွားတယ်။နောက်တရားကြည်လိုက်တဲ့အခါမှာညာဦးကမှသိသွားတယ်။မနဲ့ကြည်တာညာဦးကမှဆုံးသွားတယ်။အဲ့ဒီမှာမြတ်စွာဘုရားမဟာဇာနိယောဝတ္တသူတို့ဟာတကယ်ကိုအကြီးကျယ်ဆုံးရှုံးသွားပြီသူတို့အတွက်
အကြွေတရားနားလိုက်မယ်ဆိုရင်သူတို့ကတန်တရားဝကလွတ်သွားတယ်အခုတော့သွားတော့တန်တရားထဲမှာသွားလဲကြအောင်ပါခဏိထီအောင်ကဘာထဲမှာရှိနေတယ်သူတို့နောက်ဖရာဘယ်တော့ပွင့်မှမသိဘူးနောက်ဖရာတရားနဲ့လွဲနေသေးရင်သူတို့တန်တရားထဲမှာရှိနေဦးမှာပဲတန်တရားထဲရှိနေရင်တန်တရားဒုက္ခတွေတွေ့နေဦးမှာပဲဒါအန္တရာဒုက္ခကိုရှောင်ထွက်ပြေးလို့မမရဘူးတချို့ကတော့ဒီဘဝသေးအေးတယ်လို့ထင်တယ်เนาะဘဝတစ်ခုကိုဆုံးသတ်လိုက်လို့ရှင်အေးသွားတယ်လို့ထင်ပြီးတော့ဟုတ်တာပေါ့ဒီဘဝဒုက္ခလေးတော့တွေ့တာပေါ့နောက်ထပ်ဒီကြီးတဲ့ဒုက္ခတွေ့နိုင်သေးတယ်လေအဲ့ဒါကိုမမြင်နိုင်ဘူးမမြင်နိုင်တော့ကိုယ့်ကိုယ်စူးစိုက်လောက်ကြတာတွေပါတယ်ဖြစ်ကုန်ကြเนาะသေးအေးတယ်ဆိုပြီးတော့နေဥတင်နဲ့စုစိုက်လောက်တာတော့400ကျော်လောက်ရှိတယ်လို့ကြားတယ်။ဟောပြီးမှာကို။အဲတေးအေးတယ်ဆိုတဲ့အတွေးနဲ့လောက်ချတာတို့မခံနိုင်တော့တေး။တော့ဒီလိုဒုက္ခရောက်လာကြတာတွေဟာတရားဓမ္မဆေးနဲ့မတွေ့လိုက်လို့တဏှာဟောကမကျွတ်တဲ့အပြင်မှာရောဝိရဏတွေမပြောက်ဖွဲနဲ့ဖြစ်သွားတာတွေရှိတယ်။ဟုတ်ပြီ။ကာယိကရောဂ၊စေတသိကရောဂလို့နှစ်မျိုးရှိတယ်။ဓမ္မဒေသနာဆေးဟာစေတသိကရောဂကိုလည်းပျောက်စေတယ်၊ကာယိကရောဂကိုလည်းပျောက်စေတယ်သူက။ဘယ်လိုဆက်ဆက်နေလဲ။ဘယ်လိုဆက်ဆက်နေလဲ။ဘာကြောင့်ရောဂပျောက်တယ်လဲ။နောက်ကိရိမန္နနာတုတ်ဆိုတာရှိတယ်။ကိရိမန္နနာယဟန်ဟာအကြီးကျယ်နေမကောင်းဖြစ်နေတယ်ရှန္ဒနာကယသဗျာတော့ပြင့်နေရှင်ဗျာကိရိမကိရိမန္တဆိုတဲ့ကိုတော့တော်တော်နေမကောင်းဖြစ်နေတယ်တဏှာသဖြင့်သူစီကိုကြွပေးပါဦးလို့တော့ယသဗျာကအနန္ဒာတင်ညာဆေဘတရားငါဟောပြလိုက်မယ်အဲ့ဒီတင်ညာဆေဘတရားခိရိမန္နနာကိုခေါ်လိုက်အဲ့ဒီတရားနာပြီးရင်သူယောဂပျောက်သွားလိမ့်မယ်တကယ်လေးပျောက်သွားတယ်ခိရိမန္နနာတုတ်ဆိုရှိတယ်တင်ညာဆေဘတရားကိုခေါ်ပြီးလိုက်တာဒါဝိပဿနာရှုဖို့ဆယ်မျိုးတင်ညာကို၉မျိုးနောက်ကအာနာပါနသတိထွက်လေဝင်လေလေ့ကျင့်နေဟာနဲ့အနမနတတိတရားအထုတ်တာကိုယသဗျာရှင်းဟောလိုက်တာရှင်အနန္ဒာကဘုရားစီကသင်ပြီးတော့ကိရိမန္နနာယဟန်ကိုသွားဟောတဲ့အခါမှာရောဂါချက်ချင်းပျောက်သွားတာဒီတရားနာပြီးပျောက်သွားတယ်အဲ့တော့ဓမ္မဒေသနာဆေးကဘာကြောင့်ယောဂါကိုပျောက်စေနိုင်ဘယ်လိုဆက်ဆက်တယ်တခါတုန်းကအင်ဒိုနီးရှားကရောက်လာတဲ့ပမောက္ခတယောက်ကဒီမိကုံးကိုပေးဘူးတယ်ပဒါစာရီဘာလို့အယူပြောက်တရားနာရတယ်ဘာလို့အယူပြောက်သွားလဲဘုဇင်တရားနာရတယ်ဘာလို့ယောဂပြောက်ကြလဲဒီမိကုန်းနေမိတာပေါ့နော်ခုနမြတ်စွာဘုရားကိုယ်တိုင်လဲဝေလူဝရောလေးမှာယောဂကလိုက်တဲ့အချိန်မှာယောဂအကြီးကျယ်ဖြစ်တယ်အဲ့ဒီယောဂအကြီးကျယ်ဖြစ်တာသူပဒအတွက်ဆယ်လယသော်ဗျာဆောင်းအောင်မဆောသူရဲ့ခဏသူခဏကိုမှဆွဲကတ်တဲ့ယောဂါဟာဒီတိုင်းထားလို့ရှိရင်အသက်ဆုံးရှုံးသွားနိုင်တယ်အဲ့တော့ဒီယောဂါကိုစိတ်ဆွမ်းအားနဲ့ဆယ်လတိတိမပေါ်အောင်လုပ်ထားတယ်မြတ်စွာဘုရားအဲ့စိတ်ဆွမ်းအားမြတ်စွာဘုရားကတလောက်ကြီးတယ်ဆယ်လတိအောင်ယောဂကိုတွန်းထုတ်ဖယ်ရှားထားတယ်ပျောက်ထားတော့မဟုတ်ဘူးเนาะဖယ်ထားလိုက်တာယောဂဘာနဲ့ဖယ်ထားတော့ဆိုအာယုသင်္ခါရဖလသမဘတ်လို့ခေါ်တယ်အာယုသင်္ခါရဖလသမဘတ်ဆိုအာယုသင်္ခါရဆိုတာအသက်ကိုထိမ့်သိမ်းဆော့ရှော့နိုင်တဲ့ဖလသမဘတ်စိတ်ဆွမ်းအားတစ်မျိုးပဲဝိပဿနာကိုအသေးစိတ်
ယောယောဖလာသမဘာနဲ့မတူဘူးသူကအာယုသင်္ခါရဖလာသမဘာကဖိုးဝင်စားတဲ့ဖလာသမဘာကတမျိုးအာယုသင်္ခါရဖလာသမဘာကတမျိုးเนาะအဲ့တော့အာယုသင်္ခါရဖလာသမဘာဆိုတာယောဂဝေဒနာကိုတွန်းလှန်ဖယ်ရှားထားတဲ့ဖလာသမဘာမျိုးဝင်စားပြီးတော့ချက်ချင်းကြီးနလန်ထားနေကောင်းတော့ဆယ်လာတိတိ ကျမ်းမာတော်တယ်မြတ်စွာဘုရားအဲ့ဒါအာယုသင်္ခါရလွတ်တယ်ဆိုတာအဲ့ဒါနောက်ပိုင်းကျတော့အဲ့ဒီထိန်းတဲ့အလုပ်ကိုမလုပ်တော့ဘူးနောက်သုံးလဆိုရင်ဒီဆဲလာပဲထိန်းပေးတာကျန်တဲ့လာတွေမထိန်းတော့ဘူးလို့ဆိုပြီးတော့မြတ်စွာဘုရားဆွန့်လွတ်လိုက်တာအဲ့မှာတတ်တော့ရှင်းဆက်ပြတယ်ဒီမှာအဲ့တော့ဒါတွေဟာစိတ်ဆွမ်းအားတွေနဲ့ယောဂတရားဆွမ်းအားနဲ့ယောဂတွေပျောက်သွားတာ ဘာဖြစ်လို့ပြောက်တာလဲဘယ်လိုဆက်ဆက်တယ်လဲဆိုရင်အင်ဒိုနီးရှားပရိုဖက်ဆာမေးတော့ကယုတ်နဲ့နာနဲ့ဆက်ဆက်မှုရှိပုံလေးကိုပြောပြတာဒါသာတာပစ္စယောဆိုတဲ့ပထမပါတယ်နိစေတသေရတိကဓမ္မ စေတသမုဋ္ဌာနံရူပနံသဟာသတပစ္စေနပစ္စယောလူရည်တဏ္ဍမနံပိုင်းဆိုင်ရာစိတ်စေတသိက်တွေဖြစ်လာတဲ့အခါမှာအဲ့ဒီစိတ်စေတသိက်တွေကနေပြီးတော့စေတသမုဋ္ဌာနစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကိုတခါလဲထုတ်တာစိတ်ကလေးဖြစ်လိုက်တာနဲ့ယုတ်ကိုထုတ်ပြီးသားဖြစ်သွားတာအဲ့တော့သဟာသတဆိုတာဘွန်း together အเจ้าနဲ့အကျိုးစီတပြိုင်တည်းထွက်တာစိတ်ပေါ်လိုက်တာနဲ့သူကယုတ်ကိုထုတ်ပြီးသားဖြစ်သွားတယ်အဲ့တော့အကျဉ်းချုပ်ပြောရမယ်ဆိုရင်ပူပန်နေတဲ့စိတ်ဟာပူတဲ့ယုတ်ကိုပဲထုတ်အေးချမ်းတဲ့စိတ်ကအေးချမ်းတဲ့ယုတ်ကိုထုတ်ယောဂဖြစ်တဲ့စိတ်ကယောဂဖြစ်စေတဲ့ယုတ်ကိုပဲထုတ်တယ်ယောဂကင်းတဲ့စိတ်ကယောဂကင်းတဲ့ယုတ်ကိုထုတ်တယ် အဲ့ဒီလိုဆက်ဆက်လိုက်တဲ့အခါကျတော့စိတ်ပိုင်းဆိုင်ရာကဒီတရားဓမ္မကိုနာရင်နာရင်နဲ့ကောင်းတဲ့စိတ်တွေဖြစ်လာတာအဲ့ဒီကောင်းတဲ့စိတ်တွေကမကောင်းတဲ့စိတ်ကြောင့်ဖြစ်နေတဲ့အပူယုတ်တွေကိုရှင်းပြလိုက်တာဘယ်ဟာမှပြဲနာမှမရှိတာကိုအရင်ဖြစ်နေတဲ့ယောဂဖြစ်နေတဲ့ယုတ်တွေဟာအချိန်တန်တော့သူကသူပြတ်သွားတာ နောက်ထပ်လာတဲ့ဟာတွေကကျမ်းမာတန်းစွာနဲ့ယုတ်တွေဖြစ်လာအဲ့တော့အဲ့ဒါလို့ဆက်ဆက်တယ်လို့အเจ้าမေတော်မဟုတ်ဘူးခဏစိတ်နှလုံးကြည်လင်အေးမြသွားလို့ရှင်အဲ့ဒီစိတ်နှလုံးကြည်လင်အေးမြခြင်းဟာယုတ်တရားပေါ်မှာတက်ရောက်တယ်ချွတ်တက်ရောက်မှုကချက်ချင်းဖြစ်တယ်အဲ့ဒါကိုစိတ်ဓာတ်စိတ်ဓာတ်စေရတိကဓမ္မ ဒုရေတနာမှာဖြစ်တဲ့စိတ်စေတသိက်တရားတွေဟာစိတ်ဓာတ်သမုဋ္ဌာနာရူပနာစိတ်ကြောင့်ဖြစ်တဲ့ယုတ်တွေသာသတ္တတိနဲ့ခြေစပြူတယ်ဆိုတာချက်ချင်းထုတ်တယ်လို့ပြောတာเนาะအဲ့တော့ကြည်လင်အေးမြကြည်လင်အေးမြတဲ့စိတ်ဟာကြည်လင်တဲ့ယုတ်ကိုထုတ်လိုက်တယ်ယောဂကင်းတဲ့စိတ်ကယောဂကင်းတဲ့ယုတ်ကိုထုတ်တယ်ဒါ ဟဲ့ဒီမိုင်းပရိုဂျူဆာဟဲလ်သီဘော်ဒီပေါ့ဒါမျိုးပြောနော်ချက်ချင်းထုတ်တာအဲ့ဒါကြောင့်မို့လို့ပတ္တာစာရိယူပြုတ်ထားလဲဒါပဲရှင်မကတ္တဝါတို့ဘုဇင်တရားနာလို့ကျမ်းမာသွားတာဆိုတာလဲဒါပဲဒီတရားနာလိုက်တဲ့အခါမှာရှင်ထဲမှာဂျင်းတ်တဲ့ပီတိတွေဖြစ်လာအဲ့ဒါလေးပြီးတော့ပြန်ကြမှာတော့သူကတွန်းထုတ်လိုက်တာ နကုလပိတာတကအကြီးနကုလမာတာတကမအကြီးကနေနာပါချပြီးတော့ပြောတာဒါလဲနားထောင်ရင်နားထောင်ရင်နဲ့စိတ်တွေပေါ်ပါသွားပြီးယောဂပျောက်သွားတာပဲတူတယ်ခိရိမန္တနာယဟန်လည်းပဲခိရိမန္တနာတင်ညာဆယ်ပါးကိုနာရင်နာရင်နဲ့ပေါ်ပါပြီးယောဂပျောက်သွားတာမြတ်စွာဘုရားကတော့တမဘဆွာအားနဲ့ယောဂပျောက်အောင်အာယုသင်္ခါရတမဘနဲ့တွန်းလှန်ထားတယ်
ဒါတွေဟာတကယ်ရှိခဲ့တဲ့အခြေအနေတွေတကယ်ဖြစ်နိုင်တဲ့အခြေအနေ။ဘာကြောင့်ဖြစ်နိုင်လဲဆိုတာခုနစိတ်နဲ့ရုပ်ဟာဆက်ဆက်နေ။နော်။ကာယနဲ့စိတ်ဓာတ်ဒီနှစ်ခုကတွဲဖက်နေတာဖြစ်တယ်။စိတ်တဲ့ဘက်ကကြမ်းမာလို့ရှိရင်လေဒီစိတ်ကသူ့အတူနေတာမဟုတ်ဘူး။ကြမ်းမာတဲ့စိတ်ဒီကြမ်းမာတဲ့ရုပ်ကိုထုတ်တယ်။မကြမ်းမာတဲ့ရုပ်ဟာအချိန်တန်တော့ပြတ်သွားတယ်။ခုကလ
Ero sika da phisi nai na la lo so mho bu. Lu ye khana go ma yau di go phisi da. A chong le myo shi de. Udu ye, ahara ye, no kan ye, se ye. Na mai san ya ga kan ne se. Shou pai san ya ga udu ne ahara. Ero yau go tolo de a chong liya ga na khu. Yau go tolo de na nga na myo. Shoku pshisire nanga namyu parasun kanese. Yoku pshisire de yoga le namyu udune ahara. Asangoni saya lushiene luha lansanave. Yadi uruli kawene lansanave. Ta totave di. Totave. ကောရနေမီလို့အိနေကြီးပဲနေရာလို့ရှင်တဲ့သူတွေကလမ်းဆန်းတော့ပြင်ထွက်လိုက်တဲ့ကသူလည်းလမ်းဆန်းသွားမှာပေါ့တယ်လို့ပေါ့တခုခုအဲ့တော့လမ်းဆန်းမှုတွေဒါမို့ပြောကြတယ်မို့လားဒီကောင်းလေးတန်းရှူလိုက်လို့ရှင်ကျမ်းမာတယ်ဆိုပင်လက်သွားပြီးလေရှူတဲ့လူရှိသေးတယ်ယုတ်ကလည်းလူယုတ်ကနေပြီးတော့ယုတ်ကိုအကျိုးပြုတယ် နန္ဒရားလည်းယုတ်ကိုအကျိုးပြုတယ်သူညီသောအကျိုးပြုမှုတွေရှိနေတယ်ဥတုနဲ့အာဟာရဆိုတဲ့ယုတ်တရားသည်လူရဲ့ခန္ဓာကိုယ်ရုပ်ပိုင်းဆိုင်ရာကိုအကျိုးပြုတယ်ထို့တူပဲကံနဲ့စိတ်ကံနဲ့စိတ်ကလည်းဒီနန္ဒရားနှစ်မျိုးသည်ယုတ်ကိုအကျိုးပြုတယ်အဲ့ဒီမဲ့ ကံစူရာကတော့အခုဖြစ်အခုရုပ်ထုတ်တာသူကခုဖြစ်ခုထုတ်တာသူကဘာလို့ဆိုလဲစိတ်ဖြစ်လိုက်တဲ့အချိန်မှာစိတ်ကြောင့်ဖြစ်တဲ့ရုပ်ဟာချက်ချင်းဖြစ်တာဒါကြောင့်မို့သဟာဇာတာပစ္စယောလို့ခေါ်တာအကြောင်းတရားသည်အကျိုးတရားနဲ့အကျိုးတရားသည်အကြောင်းတရားနဲ့အတူတကွာပွေဖွာလာတယ်ဖြစ်နိုင်ပါမလားဖြစ်နိုင်တယ်ဥပမာပါနဲ့ပေးထားတော့ဆို ชิมีเนี่ยឧបมาไปถ่าเลยปฏิปะဆိုတော့มีลีตู้ปอไล่ตาเนี่ยมีลีเล่นน่ะเนี่ยอหมองเปี่ยวตัวดาตู้เนี่ยเตี่ยวหมูเว้ยเนาะตู้เนี่ยเตี่ยวหมูเว้ยมีดอกကလေးปอราเนี่ยอย่างแล้วเฉ็ดๆย่องตาดาตู้เนี่ยเตี่ยวหมูลูกขอเฉ็ดๆผิดตาดิอะไรสึกก็เลยยกโถยเองไอ้ลูกเฉ็ดๆผิดดิไอ้นี้เนี่ยผิดไหนเด้ลูก ดูมาอ่ะเนาะเออเออเนี่ยปะเสร็จพี่တော့จำมาเยเนี่ยธรรมเทศนาเสร็จเสรวงจองนกายีอนาถวินตะเทหาอจี้เจ๋มจำมามาผิดเกลูสรเราผิดตัดเตะตะบาวะเนาะเยรันจำมาน่าတော့หมูเออเนี่ยปะเสร็จพี่တော့อนาถวินิกะตုတ်สรเลโก มัตตานายุจีอ๋อไอ้นี่ตุฏฐังก็ตันยุตตะนิเกมาบาชื่อเลยนารวินตะเทยะจำมาเยเนี่ยရှင်ตาริบุตรายะธรรมเทศนาเสนารวินตะเทยะ
ပကြမ်းမှာဘူးဆိုတာစားထဲမှာဘယ်လိုသတ်မှတ်ထားလဲအနန္တပိဏီကောဂဘတိအဘာတိကောဒုက္ခိတောပါဠိကိလာနောတိစကလုံးသုံးလုံးနဲ့ပြောတာအဘာတိကဆိုတာတကူလုံးနာကျင်ကြိုက်ခဲနေတဲ့ယောဂဖြစ်တယ်အဘာဒနဲ့အတင်ကဆိုပြီးတော့ယောဂနှစ်မျိုးခွဲပြတ်ထားတယ်ရှိတယ်အဘာဒဆိုတဲ့ယောဂကတော့မလုံနိုင်မရှောင်နိုင်တော့လူတကူလုံး နာကျင်ကြိုက်ခဲနေတာကိုအာဘာဒလို့ခေါ်ပြီးတော့အတင်ကဆိုတာတော့တရှောင်ရှောင်ဖြစ်နေတဲ့အခုကြည့်ပြောမစို့စီဂျိုယောဂမျိုးတွေတို့သွေးတို့ယောဂမျိုးတွေတို့နားနေတာတော့မဟုတ်ဘူးเนาะပြောင်းနိုင်ဘူးဒါပေမဲ့အမြဲတမ်းစေတဲ့နေရာတဲ့အာဘာဒနဲ့အတင်ကလို့ယောဂနှစ်မျိုးခွဲထားလို့ရှိတယ်အဲ့တော့နာရဝိန်သတိဖြစ်နေတာအိယာကကိုမထနိုင်အောင်အာဘာဒီကော တကူလုံးယောဂနေစဒုက္ခတောဒုက္ခရောက်နေတယ်ဘာလကိလန်တော့အပြင်းထန်မမကျန်ဖြစ်နေတယ်အဲ့လိုဖြစ်နေတဲ့အခါမှာရှင်သာရိပုတ္တရာကသူကကြီးညိုတယ်စိတ်ကတအားကြီးညိုတယ်ကြောင်းတော့ခါရအเจ้าမှာရှင်သာရိပုတ္တရာလည်းရှိနေတာဖြစ်တော့အိမ်ကလူတယောက်ကိုလွှတ်လိုက်တယ်နာရဝိန်သတိမကျမ်းမှာအေးရတဲ့လဲနေပါတယ်ရှင်ဘုရားကို ရှင်ဘုရားကိုရှ िख ိုးပါတယ်လို့သွားပြီးတော့သတင်းပို့ခိုက်ပြီးရှင်ဘုရားတနာတနာတဲ့အနေနဲ့တပီးတော့အိမ်ကိုကြွပေးပါအောင်လို့ဆိုရှောက်ခိုင်းလိုက်တယ်အဲ့တော့အဲ့ဒီလူကစီတော့အကြောင်းသွားပြီးတော့နာရဝိန်တတိရှောက်ထားတာကိုရှင်သာရိပုတ္တရာရှောက်လိုက်တော့ရှင်သာရိပုတ္တရာရှယန္နနာကိုခေါ်ပြီးတော့နာရဝိန်တတိအိမ်ကိုကြွသွား နာရဝိန်တတိအိမ်ရောက်တဲ့အခါကျတော့ပထမဆုံးကတော့ဒါဂျမ်မယီမေးတာပေါ့ဒါထုံးစံတာရှေးကဂျမ်မယီမေးတာဘယ်လိုမေးတော့ဆိုကိစ္စကဟပတိကိစ္စတိကဟပတိခမနိယံခမနိယံကိစ္စခမနိယံဆိုဂျမ်မဘာလဲလားကိစ္စယပနိယံမြတ်တာဘာလဲဆိုဒီစကလုံးလေးနဲ့မေးတာ ဟောအယူမေးတဲ့သဘောမျိုးပါပဲအဲ့တော့ခမနိယနဲ့ယပနိယဆိုတာဘာပြောတာလဲဆိုခမနိယဆိုတာဒီလူဆိုတာလူရဲ့ခန္ဓာကိုယ်မှာပင်မမှုတွေရှိတယ်လူကခံနိုင်နေလို့မသိကြတာခံနိုင်နေတာလူကအဲ့ဒါကိုခမနိယခံနိုင်ရရှိရလားလို့မေးတာပဲယပနိယနေလို့ထိုင်လို့မျက်မျက်တာတာဖြစ်ခဲ့လား အဲ့ဒီဘေးကုန်ပေးတယ်ခမနိယံယပနိယံဆိုပမာစကားမှာကြံခန့်သာလို့မာပါဣလို့ဆိုအဲ့ဒါပေါ့နော်ကြံခန့်ဂျမယေးကြံခန့်သာတယ်ခမနိယလုံနိုင်တယ်ဂိုင်းနိုင်တယ်သွားနိုင်တယ်လာနိုင်တယ်အမောခန့်နိုင်တယ်ဒါတွေကကြံခန့်သာခမနိယဆိုတဲ့မကြမ်းမဟုတ်ဆိုရင်မလှုပ်နဲ့လှုပ်တာနဲ့မောနေ အဲ့ဒါတွေမေးတယ်မေးပြီးတော့ကိစ္စဒုက္ခဝေဒနာပရိပဋိကမန္တိဘယ်လိုလဲယောဂခန်းစားနေရတဲ့ယောဂဟာဝေဒနာဟာဟိုနောက်ဆုံးရလားရှေ့တိုးသလားပြောက်ကိမဲ့နေထားရောရှိသလားအဲ့ဒါလူဒါထုံးစံတဲ့ပါဠိတော်မှာဒီတိုင်းပဲမေးတာအများကြီး ယောဂတုသလားယောဂအခြေအနေဘယ်လိုရှိလို့ပြောင်းမဲ့အနေထားမြင်ရလားဆိုတော့မေးတဲ့အခါနာရဝိန်တတိယနတ်မေဘန္တိခမနိယံတပိတော့မခံနိုင်ဘူးဗျာနတ်မေယပနိယံနေရထိုင်ရတော့မမြတ်တာဘူးပြောင်းမဲ့သဘောလည်းမရှိပါဘူးတဲ့ယောဂအရှိတိုးနေနောက်ဆုံးတော့မတွေ့ရပါဘူးနဲ့အဲ့ဒါလူလျှောက်တဲ့အခါကျတော့ ရှင်သာရိပုတ္တရာဓမ္မဒေသနာစေတိုက်ကြွေးတာသူတိုက်ကြွေးပုံနဲ့ရှင်းရှင်းလေးเนาะဓမ္မဒေသနာစေတိုက်ကြွေးပုံကဘာလို့ပြောတော့ဆိုနာရဝိန်တတိကြီးကိုအပိစကားပြောတာပေါ့ဖယားကိုမကြည်ညိုတဲ့စိတ်ရှိတဲ့တမန်လူတယောက်ဟာတဲ့ဖယားပေါ်မှာအမြင်မကြည်တဲ့မုန်းတိတဲ့စိတ်တွေကြောင့်မို့လို့သင်အပယ်လာနိုင်တယ်ပေါ့
င်တကာကြီးမှာဖះကိုမကြည်ညိုတဲ့စိတ်မရှိဘူးတဲ့ဖះကိုကြည်ညိုတဲ့စိတ်တိဟာတင့်တဏ္ဍမအပြည့်ဝရှိနေတယ်နော်အပြည့်ဝရှိနေတာကိုစိတ်ထဲကနေပြီးတော့ဆင်ញင်နှလုံးသွင်းကြည့်လိုက်လို့ရှိရင်ခဏအတွင်းလေးမှာဆင်ញင်တဲ့အချိန်အတွင်းမှာပဲယောဂပျောက်သွားနိုင်ပါတယ်ဖះကိုမကြည်ညိုစိတ်တွေများတဲ့ပုဂ္ဂိုလ်တယောက်ဟာထိုမကြည်ညိုစိတ်ကြောင့်ကရေကိုကြာသွားနိုင်တယ်အဲ့ဒီမကြည်ညိုစိတ်ဟာเจ้าတကာကြီးမှာမရှိဘူးတဲ့ကြည်ညိုတဲ့စိတ်တွေမြတ်စွာဘုရားအပေါ်မှာနစ်နစ်ကာကာကြည်ညိုတဲ့စိတ်တွေရှိနေတယ်အဲ့ဒီကြည်ညိုတဲ့စိတ်တွေကိုနော်နှလုံးသွင်းလိုက်ပါနှလုံးသွင်းလိုက်လို့ရှိရင်ယောဂဝိရဏပျောက်သွားပါလိမ့်မယ်ဒါဒီတခေါင်းကနေစပြောပြီးတော့တရားဓမ္မနဲ့ပတ်သက်ပြီးမယုံကြည်တဲ့ပုဂ္ဂိုလ်တယောက်ဟာအပင်ငယ်တည်သွားရင်အပင်ငယ်ကျသွားနိုင်တယ်အဲ့ဒီလိုမကြည်ညိုတဲ့စိတ်ကျောင်းတကာကြီးမှာမရှိဘူးတဲ့တရားဓမ္မနဲ့ပတ်သက်ပြီးတော့အသိဉာဏ်နဲ့ကြည်ညိုတဲ့စိတ်တွေရှိနေတယ်အဲ့ဒါကိုနှလုံးသွင်းလိုက်မယ်ဆိုရင်ယောဂပျောက်သွားပါတယ်နှလုံးသွင်းခိုင်းနေတာသူကယောဂကိုပဲကြည့်ပြီးတော့တပည့်တော်မသက်သာဘူးဖះဆိုတာတွေ့နေတာ哦အဲ့ဒါတွေကိုခဏဖြောက်ခိုင်းပြီးတော့ဒီတရားဘက်ကိုဥလက်ပေးတာပဲမှားတော့နော်နောက်တစ်ခါတန်ဃာရေပုံမှာမကြည်ညိုတဲ့စိတ်များတဲ့ပုဂ္ဂိုလ်တယောက်ဟာထိုမကြည်ညိုခြင်းကြောင့်တည်တဲ့နောက်မှာမကောင်းတဲ့ဘဝရောက်နိုင်တယ်ဒီကြောင့်တကကြီးမှာအဲ့ဒီစိတ်မျိုးမရှိဘူးတဲ့တန်ခါးလေးပေါ်မှာချီညိုတဲ့စိတ်အမြင်ကြီးတဲ့စိတ်တွေရှိနေတယ်အဲ့ဒါကိုနှလုံးသွင်းလိုက်ပါသွင်းလိုက်ရင်ယောဂပျောက်သွားပါလိမ့်မယ်တမန်လူတယောက်ဟာကိုချင်းတီလပြက်ပြားနေတယ်အဲ့ဒီကိုချင်းတီလပြက်ပြားမှုကိုအကြောင်းပြုပြီးတော့သူဟာတည်သွားလို့ရှိရင်မကောင်းတဲ့ဘဝရောက်နိုင်တယ်ဒီကြောင်းတကကြီးမှာကိုချင်းတီလာပြက်ပြားတာလုံးဝမရှိဘူးတဲ့အရိယသူတော်စင်းနေမျက်နှိုးတဲ့တီလာကိုမျက်မျက်နှိုးနှိုးထိမ့်သိမ့်ဆောင်းဆောင်နေတာဖြစ်တယ်အနာရဝိသတိကသူကတောတဗံကိုတောတဗံဆိုတော့ဖျားပေါ်မှာနှစ်နှစ်ကာကကြုံကြည်ညိုတယ်တရားပေါ်မှာအတိညာနဲ့နှစ်နှစ်ကာကြည်ညိုတယ်တန်ခါပေါ်မှာနှစ်နှစ်ကာအတိညာနဲ့ကြည်ညိုတယ်နာမတိလကိုမျက်မျက်နှိုးနှိုးထိမ့်သိဆောင်လျှောက်တယ်။နာမတိလမျက်နှိုးတယ်ဆိုတာအသက်တည်းတန်ဖိုးထားတာပြောနော်။အသက်နဲ့နာမတိလလဲရမယ်ဆိုရင်အသက်ဖယ်အသိခံမယ်နာမတိလအပြည့်မခံဘူးဆိုတဲ့အနေထားမျိုးဆိုတော့အဲ့ဒါဟာတောတဗ္ဗပုဂ္ဂိုလ်တွေမှာရှိတဲ့အယီချင်းလေးရလို့ပြောတယ်သူတို့ရဲ့ကြည်ညိုမှုကခိုင်မာတယ်။ဖះပေါ်မှာကြည်ညိုမှုကခိုင်မာတယ်။တရားပေါ်ကြည်ညိုမှုကခိုင်မာတယ်။ဘယ်သူဖြတ်လို့မှမပြတ်ဘူး။တန်ခါပေါ်ကြည်ညိုမှုကခိုင်မာတယ်။အရိယကန္တာသီလဆိုတာ၅ပါးသီလနဲ့ပတ်သက်လာလို့အထီးမခံတဲ့ပုဂ္ဂိုလ်တွေ။နော်လုံးဝအဖြစ်မခံတဲ့ပုဂ္ဂိုလ်။အဲ့ဒါတွေကိုတစ်ခုချင်းပြေးပြီးဒါကိုစဉ်းစားလိုက်ပါယောဂပျောက်သွားပါလိမ့်မယ်။နောက်တစ်ခါမကင်7ပါးလို့ခေါ်တဲ့နေရာရှိတယ်မကင်အဲ10ပါးပဲများသောအဖြစ်သိကြတယ်အဲ့တော့မကင်7ပါးနဲ့လည်းပဲကျောင်းအပြောက်အောင်အချိန်တစ်ခုရဆက်ပြီးတော့ရှင်သာရိပုတ္တရာကဟောတယ်ဓမ္မဒေသနာဆေးအတွက်ကြီးတယ်အခုကတော့သောတပန်ကြီးရတဲ့အင်္ဂါရက်လေးမျိုးနဲ့ကျောင်းအပြောက်တဲ့ကျောင်းအပြောက်အောင်လို့နှလုံးသွင်းစဉ်းစားမှုတိုက်တော့နာဖြစ်တယ်အဲ့ဒီမကင်10မျိုးဆိုတာဘာတွေတုံးဆိုလို့ရှိရင်တမဒိဋ္ဌိတမသင်္ကပ္ပတမဝါစာတမကမ္မတာတမအာဇီဝတမဝါယမတမတတိတမသမာဓိနောက်မှာတမညာနာနဲ့တမဝိမု ക്തി ဆိုတာနှစ်ခုထပ်ထည့်လိုက်မကင်10ပါတမညာနာနဲ့တမဝိမု ക്തി အဲ့ဒါတမပိုင်းက10ခုမိစ္ဆာဆိုတာရှေးက
ဝိသေသနာပုဂ္ဂိုလ်ပြောင်းလိုက်တဲ့အခါမိစ္ဆာဒိဋ္ဌိဆိုတာလေးကနေစပြီမိစ္ဆာညာနာမိစ္ဆာဝိမု ക്തി ဆို10ခုအဲ့ဒါနဲ့ဒီ10ချက်နဲ့ကိုင်ပြီးတော့လည်းပဲရှင်သာရိပုတ္တရာတခုချင်းသူ့ကိုအာပိစကပြောတာဓမ္မဒေသနာဆေးတိုက်ကြွေးတာเนาะမိစ္ဆာရှိတဲ့မိစ္ဆာဒိဋ္ဌိမှားယွင်းတဲ့အမြင်ရှိတဲ့ပုဂ္ဂိုလ်တယောက်ဟာသေးဆုံးသွားလို့ရှိရင်အပေရောက်သွားနိုင်တယ်သင်တတိမှာမိစ္ဆာဒိဋ္ဌိသင်ចောင်းတကကြီးမှာမိစ္ဆာဒိဋ္ဌိဆိုတာမရှိဘူးတမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်နေရှိနေတာမဟုတ်လားအဲ့ဒါကိုနှလုံးသွင်းလိုက်ပါနှလုံးသွင်းလိုက်လို့ရှိရင်တခဏအတွင်းယောဂပျောက်တော့ပါတယ်ထို့တူပဲမိစ္ဆာသင်္ကပ္ပအတွေးတွေမှားယွင်းနေတဲ့ပုဂ္ဂိုလ်တယောက်မကောင်းတဲ့အကုသိုလ်အတွေးတွေလွှမ်းမိုးထားတဲ့ပုဂ္ဂိုလ်တယောက်ဟာသင်ဆုံးရင်ပင်ငယ်ရဲ့ရောက်သွားနိုင်တယ်။သင်ကျောင်းတကကြီးမှာမိစ္ဆာသင်္ကပ္ပဆိုရယ်အကုသိုလ်အတွေးတွေမရှိဘူး။တမ္မာသင်္ကပ္ပဆိုရယ်ကုသိုလ်အတွေးတွေပဲရှိတယ်။ဒါကိုစဉ်းကျင်စဉ်းစားလိုက်တာနဲ့ယောဂဝိရဏပျောက်သွားနိုင်ပါတယ်။မိစ္ဆာဝါစာမမမကံပြောဆိုတတ်တဲ့ပုဂ္ဂိုလ်တယောက်ဘုဒ္ဓဝါဒပုရုဒ္ဓဝါစာသမ္ဗပလပပိတုနာဝါစာပုရုဒ္ဓဝါစာသမ္ဗပလပအဲ့ဒါကိုမိစ္ဆာဝါစာလို့ခေါ်တယ်ဖိစုတ်ထဲရေးတာလည်းဖြစ်တာပဲပုရုဒ္ဓဝါစာနော်ပဇက်ကပြောမှမဟုတ်လက်နဲ့ရေးပြောတာလည်းတူတူပဲပဇက်ကဆဲမှမဟုတ်လက်ကနေရေးဆဲတာလည်းတူတူပဲအဲ့ဒီမိစ္ဆာဝါစာတွေရှိတဲ့ပုဂ္ဂိုလ်တယောက်ဟာအဲ့ဒီမိစ္ဆာဝါစာကြောင့်အပင်ငယ်ရောက်နိုင်တယ်တဲ့သိတဲ့အခါသင်ကျောင်းတကကြီးမှာအဲ့ဒီမိစ္ဆာဝါစာမျိုးလုံးဝမရှိဘူးတဲ့သမ္မာဝါစာမနာပဲပြောတယ်ဂုံးမတိုက်ဘူးမဆဲဘူးအကျိုးမရှိတာတွေမပြောဘူးဆိုတဲ့သမ္မာဝါစာနဲ့နေတော့ဒီတရားကိုစိတ်ထဲမှာနှလုံးသွင်းပြီးဆင်ញင်ကြည့်လိုက်ပါတဲ့ခဏလေးအတွင်းယောဂပျောက်သွားနိုင်ပါတယ်ပျောက်သွားနိုင်ပါတယ်လို့ပဲပြောတာเนาะပျောက်သွားနိုင်ပါတယ်ဒါကိုစဉ်းစားပါလူကတခါတလေယောဂမေ့တာရင်ယောဂတက်တာတော့သိကြတယ်เนาะအဲ့တော့လုံးဝပျောက်သွားဖို့ကြတော့ခဏကစိတ်ရခိုင်မှမှုကပို့ရေးကြည့်တာပေါ့เนาะတော့တခဏအတွင်းမှာတော့လေယောဂပျောက်သွားတယ်ထို့တူပဲမိစ္ဆာကမ္မန္တဆိုတာမယွင်းတဲ့အလုပ်တွေလုပ်တယ်ကိုရီးလက်ရောက်သူများတဲ့တတ်တယ်သူများဥစ္စာခိုးတယ်သူတို့ဘာသားမယားပြမှားတယ်ဆိုရယ်အဲ့ဒါလုပ်တဲ့ပုဂ္ဂိုလ်တွေကသိလို့ရှိရင်ကောင်းရသူကတိမရောက်နိုင်ဘူးတဲ့အပင်ငယ်ရောက်နိုင်တယ်သင်ကျောင်းတကကြီးမှာမိစ္ဆာကမ္မန္တဆိုတာမရှိဘူးတမ္မကမ္မန္တဆိုတဲ့မကန်တဲ့ကောင်းတဲ့ကုသိုလ်အလုပ်တွေသာလုပ်တာဖြစ်လို့ဒါကိုစဉ်းစားလိုက်ပါစဉ်းစားလိုက်တခဏအတွင်းမှာယောဂပျောက်သွားနိုင်ပါတယ်ကျမ်းမာသွားနိုင်ပါတယ်လို့ပြောတယ်ထို့တူပဲမိစ္ဆာအာဇီဝဆိုတာဒုစရိုက်နဲ့အသက်မွေးတာဒုစရိုက်နဲ့အသက်မွေးတယ်ဆိုတာခုနပြောတဲ့ကာယကံကာယဒုစရိုက်3မျိုးဝစီဒုစရိုက်4မျိုးအသက်မွေးဝမ်းကြောင်းအတွက်အဲ့ဒါကိုအသုံးချရင်မိစ္ဆာအာဇီဝဖြစ်တယ်ဟောဒုစရိုက်နဲ့အသက်မွေးတယ်ခေါ်တယ်အဲ့ဒီမိစ္ဆာအာဇီဝဆိုတဲ့အကုသိုလ်နဲ့အသက်မွေးမှုအသက်မွေးတဲ့ပုဂ္ဂိုလ်ဟာမိစ္ဆာအာဇီဝကြောင့်အပင်ငယ်ရောက်သွားနိုင်တယ်။ဒါပေမဲ့လို့သင်ကျောင်းတကကြီးဟာမိစ္ဆာအာဇီဝနဲ့အသက်မွေးတာမရှိဘူးတဲ့ကုသိုလ်နဲ့ပဲပြည့်ကင်းတဲ့အသက်မွေးတာတွေနဲ့အသက်မွေးနေတော့အဲ့ဒါကိုစဉ်းစားလိုက်တာနဲ့ပဲယောဂပျောက်သွားနိုင်ပါတယ်။ဒါကိုနှလုံးသွင်းဆင်ခြင်ပါလို့ပြောတာ။နောက်တမဝယာမနဲ့မိစ္ဆာဝယာမမေဆဝါယမအာဟုတုနဲ့ပတ်သက်တဲ့လုံလဝီရိယတွေအာဟုတုလုံးလုံးဖို့လုံလဝီရိယတွေဆိုရယ်မေဆဝါယမရှိတဲ့ပုဂ္ဂိုလ်တယောက်ဟာမေဆဝါယမကိုအကြောင်းပြုပြီးတော့အပင်ငယ်ရောက်သွားနိုင်တယ်။သင်ကျောင်းတကကြီးမှာတော့မေဆဝါယမမရှိဘူးသမ္မဝါယမတွေရှိတယ်။ဒါကြောင့်သမ္မဝါယမကိုဆင်ញင်နှလုံးသွင်းပြီးတော့စိတ်ထဲမှာကျဉ်းတဲ့ပီတိဖြစ်လိုက်လို့ရှိရင်ယောဂဝေဒနာတွေကတက်တာသွားပါလိမ့်မယ်။ပျောက်ကင်းသွားပါလိမ့်မယ်။ထို့တူပဲမိစ္ဆာတတိမိစ္ဆာတတိဆိုတာအကုသိုလ်နဲ့ပတ်သက်တဲ့တတိယနေတာ
အကုသိုလ်လုံးလို့ဖို့တတိယရာတွေအကုသိုလ် ਨੇ ပတ်သက်တဲ့တတိတွေအကုသိုလ်စိတ်ဖြစ်တာတွေပေါ့အဲ့ဒီအကုသိုလ်စိတ်ဖြစ်မှုတွေဟာအပင်ငယ်ရောက်စေနိုင်တယ်တဲ့သင်ကျောင်းတကကြီးမှာအဲ့ဒီမိစ္ဆာတတိဆိုကင်းတယ်တမာတတိ ਨੇ နေတာဖြစ်တယ်ကုသိုလ်ပဲမှာပဲကောင်းတဲ့တတိတွေရှိနေတာဖြစ်တော့ကြောင်းအဲ့ဒါကိုနှလုံးသွင်းစဉ်းကျင်လိုက်တာ ਨੇ ယောဂဝေဒနာပျောက်သွားနိုင်ပါတယ်မိစ္ဆာတမာတိအကုသိုလ်နဲ့စိတ်တည်ငြိမ်မှုအကုသိုလ်လို့လှုပ်ပြီးတော့စိတ်တည်ငြိမ်မှုဒါအကုသိုလ်လုံးနဲ့ကလည်းစိတ်တည်ငြိမ်မှုရှိတယ်လေငားများနေတဲ့လူတွေဆိုရင်တော့သူတို့တမာတိရနေတာအဲ့ဒီမှာအကုသိုလ်တမာတိကလည်းဘယ်ငယ်ရဲကိုရောက်စေနိုင်တာပဲတဲ့ကြောင့်ငါကြီးမှာမိစ္ဆာသမာဓိမရှိဘူးတမ္မာသမာဓိဆိုရဲကုသိုလ်နဲ့ပတ်သက်တဲ့သမာဓိတွေပဲရှိတယ်ဒါကိုဆင်ញင်လိုက်ရင်လေရောဂါဝေဒနာတွေတက်တက်ပြောင်းပြန်သွားနိုင်ပါတယ်မိစ္ဆာညာနာကလင်ကကြည်အတိပြိုးတွေတကယ်ညာကတော့အကုသိုလ်ရဲ့လို့မရှိပါဘူးဒါမဟုတ်တာလောက်တာလည်းပဲဒုတိယညာမဟုတ်တာလောက်တဲ့နေရာမှာလည်းညာပြေးတဲ့လူတွေရှိတယ်လေညာနဲ့တူလို့ပြောတာအမှားတော့ပညာဆိုတော့ကုသိုလ်ပဲပဲယူတယ်အဲ့ဒါကိုမိစ္ဆာညာလို့ခေါ်တယ်သူများကိုဒုက္ခပေးဖို့လူတွေကိုဘယ်လိုဒုက္ခပေးရမလဲလို့မကောင်းတဲ့ဘက်ကတွေးမကောင်းတဲ့ဘက်ကလှုပ်တယ်ညာမျိုးတွေအဲ့ဒါမျိုးတွေကဒီလိုမကောင်းတဲ့ဘက်ကိုလှုပ်တဲ့မိစ္ဆာညာနေဟာတင်ပင်ငယ်ကိုရောက်စေနိုင်တယ်။တင်ကြောင်းတကကြီးမှာမိစ္ဆာညာဆိုတာမရှိဘူး။တမာညာမရှိတယ်။အဲ့ဒါကိုဆင်ញင်နှလုံးသွင်းလိုက်လို့ရှင်ယောဂဝိနာတက်တာသွားနိုင်ပါတယ်။နောက်မိစ္ဆာဝိမု ക്തി နဲ့တမာဝိမု ക്തി ကိုကိုမလွတ်မြောက်ဘဲနဲ့လွတ်မြောက်တယ်လို့အထင်တာမှားရွင်းတဲ့အထင်တစ်ခုပေါ့။ဥပမာပဲကောင်းကင်ဘုံရောက်လို့ရှင်တန်တရားလွတ်တယ်လို့ထင်တယ်ကောင်းကင်ဘုံနဲ့တန်တရာအတွင်းမှာရှိနေသေးတာဘဝကနေမကျွတ်လွတ်ပဲနဲ့ကျွတ်လွတ်တယ်လို့ထင်နေတာမိစ္ဆာဝိမု ക്ത ာအဲ့ဒီမိစ္ဆာဝိမု ക്ത ာရှိနေရင်လည်းတန်တရာတွေကမလွတ်နိုင်ဘူးသင်ကျောင်းတကကြီးမှာမိစ္ဆာဝိမု ക്ത ာမရှိဘဲနဲ့တမ္မာဝိမု ക്ത ာပဲရှိတယ်မှန်ကန်တဲ့မိစ္ဆာဝိမု ക്തി ကင်းပြီးတော့တမ္မာဝိမု ക്തി ပဲရှိတယ်လို့မှန်ကန်တဲ့လွတ်မြောက်မှုသင်မှာရှိတယ်အဲ့ဒါကိုနှလုံးသွင်းဆင်ញင်ခြင်းအဖြစ်လည်းပဲတခဏအတွင်းမှာယောဂဝေဒနာပျောက်ခင်းသွားနိုင်ပါတယ်လို့ပฏิပတ္တံဘေးရဆိုတဲ့စကားလုံးကိုသုံးတာဌာနသောပฏิပတ္တံဘေးရတခဏအတွင်းမှာယောဂဝေဒနာပျောက်ခင်းသွားနိုင်တယ်လို့ငြိမ့်သွားနိုင်တယ်လို့အဲ့လိုရှင်သာရိပုတ္တရာအချက်14ချက်အလုံးသောတပန်ဤရတဲ့သောတပန်ရဲ့အင်္ဂါရ၄ချက်ရေမဂ်ကင်၁၀ပါးနဲ့ရှင်ဒီကျောင်းတော်ကြီးကိုအာဘိဇ္ဇကတရားဒေသနာကိုဟောပြောလိုက်တဲ့အခါမှာနားဆိုင်ထောင်းနေရင်ကနေပြီးတော့စိတ်တက်တဲ့ကြည်နူးနေမထနိုင်တဲ့တကရထနိုင်သွားအဲ့ရတဲ့လဲနေတဲ့ပုဂ္ဂိုလ်ကအဲ့ဒါဖြောက်သွားတယ်ဖြောက်သွားပြီးတော့ဆုံးမကပ်ပြီးရှင်သာရိပုတ္တရာတို့ရဲ့ကြည့်စချတရားလေးနာပြီးရှင်သာရိပုတ္တရာတို့ကြောင်းပြန်သွားရောကပျောက်သွားတယ်တဲ့ဒါအနာထပိဋိကသုတ်တန်တစ်ခုမှာရောကပျောက်သွားတယ်အလှဲ့တိတုဟာပြောဟောတယ်ကြောင်းရောက်တဲ့အခါကျတော့မြတ်စွာဘုရားကရှင်နန္ဒာကိုမေးတယ်ပဲသွားလဲတပည့်တော်တို့နာရဝိန်တတိမကျမ်းမှလို့သွားတယ်ရှင်သာရိပုတ္တရာကဒီတရားဒီတရားဟောတယ်ဆိုမြတ်စွာဘုရားသာရိပုတ္တရာသိတော်တာပဲသောတပန်တရားရနိုင်တဲ့အင်္ဂါရနဲ့မဂ်ကင်၁၀ပါးကိုအခုလို့သေးသေးရှင်းပြပြီးတော့ဟောတာဟာအမြဲတမ်းကောင်းတယ်လို့မြတ်စွာဘုရားသာဓုခေါ်တယ်ဒီသုတ်တန်မှာအရတုံဆုံးသတ်ထားတယ်အဲ့တော့ဒီသုတ်တန်အရာဟာလည်းပဲမကျမ်းမမှဖြစ်နေတဲ့အနာရဝိန်တထေးကြီးဟာဒီတရားနာလဲရလို့ကျမ်းပါတယ်ဆိုလို့ရှိရင်ကိုယ်ကိုယ်လည်းသူများအားပေးတာမရှိရင်ကိုယ်ကိုယ်လည်းအားပေးစကားနဲ့
တရားနှလုံးသွင်းမယ်ဆိုရင်လည်းကျမကြီးကောင်းတော့နိုင်စရာရှိပါတယ်နော်ဆေးရလည်းတော့အောင်မှာပေါ့ကျမကြီးကလည်းဒီလိုစိတ်ကျမကြီးကလည်းလုပ်အောင်မှာကိုကျမကြီးကလည်းရှိတယ်အဲ့ဒါလို့ကျမကြီးနဲ့ဓမ္မဒေသနာဆေးနှစ်ခုစလုံးဟာယောဂဝိရဏတ္တတာပြီလူကိုအကျိုးပြုတာတွေဖြစ်လို့တိုက်ကြွေးတဲ့ပုဂ္ဂိုလ်ရဲ့မေတ္တာစေတနာယောဂကုသပေးတဲ့ဆရာဝန်ဆရာမတွေရဲ့မေတ္တာစေတနာတွေယောဂပြောက်ဖို့အတွက်ဘုရားစွာအထောက်အကူဖြစ်လို့ယောဂပြောက်သွားတဲ့အခါမှာရရှိတဲ့အကျိုးကျေးဇူးတွေကိုကြည့်ပြီးယောဂဝိရဏပြောက်အောင်လုပ်တဲ့မေတ္တာကရုဏာတရားတွေရဲ့စွမ်းတတ္တိကြောင့်ဖြစ်ရရဘဝမှာလည်းကိုယ်လည်းယောဂဝိရဏတွေကျင်းသွားနိုင်တယ်ပေါ့ယောဂဝိရဏတွေရှင်ပါကုလားတို့လိုအသက်160နေတာဘာယောဂမှမဖြစ်တာလဲရှိတယ်မဖြစ်ဘူးဆိုတော့ခုနလိုလူတွေပြောတဲ့ယောဂမျိုးမဖြစ်တာပြောတာကာယကယောဂစေတသိကရောဂယာနာမဖြစ်ခင်ကတော့ရှိမှာပေါ့နော်အဲ့လိုခန္ဓာရထားတဲ့ယောဂမျိုးတော့ရှိမှာအဲ့လိုအကျိုးကျေးဇူးတွေလောကကြီးမှာရနိုင်တာဖြစ်တော့ကြောင့်မေတ္တာစေရဏဟာရသောအစွမ်းထက်တယ်ဆိုတာကိုမှတ်တမ်းထားယူပြီးတော့မြတ်စွာဘုရားရဲ့ဓမ္မဒေသနာဆေးတွေဟာယောဂဝိရဏပြောက်ဖို့အတွက်များစွာအကျိုးပြုတယ်ဈာမယေဝန္တန်ဒီရဲ့အာပိစကားဟာလည်းပိုထီရောက်တယ်ယောဂဖြစ်တဲ့ပုဂ္ဂိုလ်တွေဟာကိုယ်ယောဂအတွက်ဆိုရင်တော့ကတိများနေကြတဲ့အခါမှာနှစ်သိမ့်စကားပြောပြမိဆိုလို့ရှင်ဓမ္မဒေသနာလူနှစ်သိမ့်စကားကိုကြားတဲ့လူနာဟာယောဂတဝက်မကပျောက်သွားနိုင်တယ်ဆိုတာလေတတိထားပြီးတော့နှစ်သိမ့်စကားဆိုကြဖို့ပေါ့နော်နှစ်သိမ့်စကားဆိုပြီးယောဂဝေဒနာပျောက်ကုညီဆောင်းလျှောက်ချဖို့တိုက်တွန်းရင်ဒီတရားကိုဤကုန်းချောကြအောင်တရားချက်ခင်သူတော်စင်ပြိတ္တာပေါင်းတို့ဇမယေနဲ့ဓမ္မဒေသနာဆေးအကြောင်းကိုနိုင်ယူမှတ်သားရသဖြင့်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတို့ရဲ့ဆက်ဆံမှုရှိနေတာကိုအလေးပေးတတိထားပြီးတော့ကျမရေးဆိုင်ရာကုသိုလ်များကိုကိုယ်အတွက်ရောသူများအတွက်ရောအသုံးချပြီးတော့ဆောင်လျှောက်ပြီးကုသိုလ်ကောင်းမှုပြုနိုင်ကြပါစေလို့မေတ္တာဆုတောင်းမေတ္တာပို့လိုက်တယ်အားလုံးတရားချက်ကင်းသူတော်စင်ပရိသတ်အပေါင်းတို့ဒီတရားကိုနိုင်မှတ်သားပြီးတော့ကိုယ်စီကိုယ်စီကုသိုလ်တရားပွားများအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းရှိစေချာရအလုံးအယုံပြုထားလိုက်အရှင်ဖေယဖေယရိတော်တို့သည်ဓမ္မအတိညာရာရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရာရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်စေရင်ကျင်ပါပြုလို့ကြ၍အမတဒါနာဓမ္မဒါနာတရားအလှတော်ကိုပေးလူရပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတသာသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဘဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖိုးအဖွာဆရာသမားမှစ၍ကဝါသူကဝါသာလူနတ်ပြမတတဝအများတို့အားအမြအမြဝေငါပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကို
ကိုယ်စိတ်နှစ်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်တည်း